နှုတ်ကပတ်တော်ဝင်ခါခွန်းကိုစာပြီးဆုံးကပေးတဲ့အခါမှာတကယ်လဲဝမ်းမြောက်ဝမ်းသာဖြစ်တယ်ဒါမဲ့တစ်ဖက်မှာကျွန်တော်တို့ဘာခုံးလဲဆိုတော့နည်းနည်းကြမ်းမာကြီးချုပ်တဲ့နေတဲ့ချင်းအိုင်တော်လေးကိုပြက်လက်နေတဲ့ချင်းဖြစ်တဲ့ခါမှာနည်းနည်းအားလေအားနာတယ်ပြီးတော့တကယ်လေတောင်းပချင်တာဖြစ်ပါတယ်ကျွန်တော်တို့အတန်မပြေတာတကြောင်အားမရှိတာကတကြောင်ဆိုတော့တေးတေးချာချာကျေးဇူးပြုပြီးတော့နားထောင်ပေးမှာပဲကျွန်တော်တို့ဖျားရဲ့နှုတ်ပတ်တော်ကိုလည်းကျွန်တော်တို့ရတက်တာမှာလက်တွေ့အသက်ရှင်နိုင်ဖို့ရအတွေ့ကျွန်တော်တို့ပရမအိုးဆုံးတီခံပြမနာထောင်ပေးပါတကယ်ကိုစက်ဝင်တစားဘုရားခင်ကျေးဇူးတော်ကြောင့်ယခုလူဒီ online နဲ့နာထောင်ပေးတဲ့တာသမီများပေါ်မှာအထူးပဲဘုရားခင်ကောင်းချီးပေးပါစေအယုတ်စီတိုင်းကိုတခင်ယေရှုနာမဖြင့်မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဒီနေ့ဟာတကယ်လေမင်္ဂလာရှိတဲ့နေ့ဖြစ်တယ်တခင်ဘုရားရှင်ပြန်ထမြောက်တဲ့နေ့မှာကျွန်တော်အတူတကွဒီ online နဲ့ဘုရားကိုပြုကူးွယ်ခြင်းနှုတ်ကပတ်တော်ဝင်ငါခြင်းပွဲတော်မင်္ဂလာခံယူခြင်းအခုကိုဆရာပြည့်စုံအပြင်ကျွန်တော်ပြင်ဆင်ပေးတဲ့အတွက်ဆရာကလည်းအထူးဘုရားသခင်ဆက်လက်ပြမကောင်းကြည့်ပေးပါစေပြီးတော့ချာနာချတဲ့သားသမီးရုပ်စီတန်းပုံမှာလည်းဒီနေ့ထိုးချတဲ့ဘုရားသခင်တုထိချင်းကိုခံစားဖို့ရအတွက်ဘုရားသခင်ဝိညာဉ်တော်တုထိချင်းကိုခံစားကြပါစေလို့ပရမဥဆုံးတောင်းပန်ချင်ပါတယ်ဆိုတော့ခဏလေးဆုတောင်းမယ်အဖဖျားဥစွာကိုရိုနာမတော်ကိုချီးမွမ်းတယ်ဒီနေ့သားတို့နေရာတိုင်းမှာရှိတဲ့ယုံကြည်သူတွေဟာငကူနဲ့မတူတော့ပဲရခင်ကအသက်တာနဲ့မတူတော့ပဲဒီနေ့ online အဖြစ်တရုတ်နဲ့တရုတ်မိတ္တဟာယဖွင့်ခြင်းခုနအပေးခြင်းနဲ့ယခုလူတရားဒေသနာဝင်ငါချင်းအခုကိုရောပင်စင်ပေးတဲ့အတွက်ကိုရိုနာမတော်ကိုအထူးပဲချီးမွမ်းတယ်ဒီနေ့ကြားနာရမယ့်နှုတ်ကပတ်တော်ကိုတန်စင်တော်ဝန်တော်ဖျားဒီတိတ်ပေးခြင်းတကူပေးခြင်းအဖြစ်သာသမီမြတ်စိတ်နှလုံးထဲမှာလက်တွေ့တိဆောက်နာတော့အခုကိုရောပင်စင်ပေးပါအချင်းနာရီနဲ့တက်တာကိုလက်တော်တို့ဆက်ကတဲ့ခါမှာကေတင်ပိုင်စင်ခရစ်တော်ဖျားရဲ့မြတ်တော်နာမ၌ယူသေးစွာဖြင့်ဆုတောင်းဆက်ကပ်ပါသည်အဖမြတ်စွာသောဘုရားသခင်အာမင်ဟုတ်ပြီဒီနေ့တွေ့ကျွန်တော်ကျမ်းချက်တစ်ခုယောဟန်ခန်းကြီး6ယောဟန်ခန်းကြီး6အခန်းငယ်55ကနေဖတ်သွားပါမယ်ငါရဲ့အသားဒီစားเสียကောင်း၏ငါရဲ့အသွေးဒီလေတောက်เสียကောင်း၏ငါရဲ့အသားငါရဲ့အသွေးကိုတုတ်စားသောသူသည်ငါ၌တည်၏ထိုသူ၌လေငါတည်၏အသက်ရှင်တော်မူသောခမည်းတော်သည်ငါကိုစေလွတ်တော်မူ၍ငါသည်ခမည်းတော်အားဖြင့်အသက်ရှင်သည့်ဤသူငါကိုစားသောသူသည်ငါအားဖြင့်အသက်ရှင်လိမ့်မည်လောကပတ်တော်ကိုကြာလာကြတဲ့သားသမီးများပေါ်မှာအသက်တပံဖျားထူကောင်းကြည့်ပေးပါစေဒီနေ့ပွဲတော်နဲ့ပတ်သက်တဲ့ပွဲတော်မင်္ဂလာလေးခံယူရမှာဖြစ်တဲ့အတွက်ကြောင့်ပွဲတော်နဲ့ပတ်သက်တဲ့ဒီနှုတ်ကပတ်တော်ကိုအနည်းငယ်သာကျွန်တော်ဝေခတက်ခံမှာဖြစ်ပါတယ်ဒီနေ့လူကျွန်တော်တို့အဝေးကနေဒီလိုနှုတ်ကပတ်တော်ကိုခံယူခွင့်ကအင်မတန်မှထိုးချရတဲ့အရာလည်းဖြစ်တယ်ပြီးတော့ဒီချင်းကိုလည်းကျွန်တော်ကြည့်လိုက်တဲ့အခါမှာCOVID-19 ကြောင့်တော့ကောင်းမြန်မာနိုင်ငံမှာဆိုရင်တော့ဒီနိုင်ငံကြီးအတွေ့ပိုးပြမကျွန်တော်စိတ်သက်ကြအားငယ်တဲ့ချင်းဖြစ်နေတော့လေဖျားသားသမီးတွေကပိုးပြီးခွန်အားယူပြမတာ၍ရခင်ထက်ဖျားကိုပုံမပြမဒီချင်းကြရတဲ့ဖျားကိုပုံမကိုးစားရတဲ့ယုံကြည်သူများဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီချင်းဟာတကယ်လေနှုတ်ပတ်တော်ထဲမှာမင်းတော်မူတဲ့အတိုင်းကျမ်းစာပြောပါတယ်ကျွန်တော်တို့ဒီကောရိန္သုဒုတိယစာဆောင်အခန်းကြီး6အခန်းငယ်1မှာနှစ်သက်ဘွေတော်အချင်းနဲ့တင်းကူငါတင်းစကားကူငါနားထောင်၏ကေတင်ယာနေရကာလနဲ့ငါမဆပြီးဟိုကျမ်းစာလာဒီအတိုင်းယခုပင်နှစ်သက်ဘွေတော်ချင်းဖြစ်၏ယခုပင်ကေတင်ယာနေရကာလဖြစ်၏လို့ကျွန်တော်တွေ့ရတာဖြစ်တယ်ဒါပေမဲ့ဒီနေ့ဒီချင်းဟာပြန်ပြီးမှစဉ်းစားဆင်ခြင်တဲ့အခါမှာနင်းနေမှနှစ်သက်ပွဲအချင်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဇာတိအတွေ့ခေါ်အဖြစ်ကြည့်မယ်ဆိုရင်တော့ဒီနေ့ဒီချင်းဟာ
အင်မတန်မှစိတ်ပြက်စရာကောင်းတဲ့အားငယ်စရာကောင်းတဲ့အချိန်ဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်ဟာဘုရားသခင်ပြောတယ်အဲ့ဒီအချိန်မှာဘာဖြစ်လို့ဘုရားသခင်ကနှစ်သက်ပွေတော့အချိန်မှာဒီနေ့စကားကငါနားထောင်ပြီးဟိုကျမ်းစာလာဒီအတိုင်းခုချင်းဒီနှစ်သက်ပွေတော့အချိန်ဖြစ်တယ်ဆိုတော့ကျွန်တော်တို့တကယ်တမ်းလူသားတွေအမြင်မှာနှစ်သက်ပွေတော့အချိန်လုံးဝမဟုတ်ဘဲနဲ့ကြည်ခွဲရတော့ဝန်းနေရတော့အချိန်ကာလဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရတက်တာမှာဘေးချင်းမှာလူတွေကဖျားကိုတန်းတကြရလေဆိုတော့ဘယ်လိုမှဖြီးစင်းလို့မရတဲ့ပြဿနာတွေ။အိုးကျွန်တော်တို့ဘယ်လိုခံစားလို့မှမရတဲ့ယောဂဝိညာဉ်ခံစားတဲ့ချိန်ပြီးတော့ကျွန်တော်တို့ရဲ့ဘဝမှာမလိုချင်တဲ့ပြဿနာကြီးငယ်တွေတွေ့တဲ့ချိန်မှာကျွန်တော်ဖျားကိုပုံမှုပြီးမှတန်းတတဲ့ချိန်ဖြစ်တယ်လို့ဒီနေ့ကျွန်တော်တို့အဖိုးခက်တုံးကလည်းမကြုံဘူးတဲ့ဒီမိဘတွေခက်တုံးကလည်းမကြုံဘူးတဲ့ကျွန်တော်တို့ခက်မှလည်းမကြုံဘူးတဲ့ကျွန်တော်ဆိုရင်အသက်အခု90ကျော်ပြီဖြစ်တယ်90နဲ့3နှစ်တိမနေ့ကနော်မနေ့က90နဲ့3နှစ်ဒီဥစားဇွန်လ3ရက်နေ့ပေါ့နော်အဲ့ဒီမှာကျွန်တော်1940နဲ့ဇွန်လ3ရက်နေ့မှာမွေးဖွားတယ်ဆိုတော့90နဲ့3နှစ်တိပြီးသွားပြီဖြစ်တယ်ဆိုတော့ဘုရားသခင်ကျေးဇူးတော်ကြောင့်ဒီအသက်တာမှာဒီလိုအဖြစ်ပြက်မျိုးကိုတခါမှကျွန်တော်မကြုံခဲ့ဘူးတဲ့အဖြစ်ပြက်မျိုးတွေဖြစ်တယ်ဒါကြောင့်ဘုရားသခင်တကယ်ကောင်းမြတ်တာဖြစ်တယ်ဘုရားသခင်ကကျွန်တော်တို့အခုလိုဒီလိုအဖြစ်ပြက်မျိုးကိုဒါကြုံရတာမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ဒီကဘာကြီးဘလို့တိုးတက်ပြမှကျွန်တော်အရင်တော့ဘယ်လိုစားတော့တယ်ဘယ်လိုစားတယ်ယခုချိန်မှာဆိုလို့ရှိရင်ကျွန်တော်ရဲ့ဝတ်ပုံစားပုံနေပုံထိုင်ပုံကျွန်တော်ဖုန်းဒီကားဒီကျွန်တော်အမျိုးကိုအသုံးပြုနိုင်တဲ့အခွင့်အရေးကိုကျွန်တော်ပြန်လည်ခံစားတဲ့အခါမှာကျန်တာအားလုံးကတကယ်တိုးတက်လို့ခေါ်နှံတော်လေကျွန်တော်တို့အခုလိုဒီယောဂကြီးကိုကျွန်တော်တွေ့ရတဲ့အခါမှာတော့ဘေးအရာကိုမှကျွန်တော်ဂရုမစိတ်နိုင်ဘဲနဲ့ဒီချိန်မှာတော့ဖယားယုံကြည်သူတွေရဲ့တကယ်ကိုအချင်းကာလဖြစ်တယ်ဆိုတာကိုသဘောပေါက်နားလည်ပြီးမှတကယ်လည်းဆုတောင်းနေကြတာဖြစ်တယ်အခုကျွန်တော်တို့ဒီအမေရိကန်မှာဆိုလို့ရှိရင်ကျွန်တော်တို့လွန်ခဲ့တဲ့မတ်လ23ကနေ26ရက်နေ့ထိကိုစစ်တမ်းယူတဲ့အခါမှာကျွန်တော်တို့ဒီ COVID-19 ရဲ့အဖြစ်ပြက်ကအခုဒီဒုတိယလှိုင်းတတိယလှိုင်းဒီဖြစ်လာတဲ့အခါမှာသူတို့ကဘလို့ခံယူလဲဆိုတော့ဒီလူတရားမှာ44ယောက်ကဒီချင်းဟာဖယားတကယ်နှုတ်ဆုံးတော်တရိပေချင်းဖြစ်တယ်ဆိုတော့ပြောကြတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီကိုဗစ်ကာလကနေစပြီးမှကျွန်တော်တို့ရဲ့အသက်ရှင်ပုံဖယားကိုကိုယ်ပုံလည်းမတူကြတော့ဘူးအထူးသဖြင့်လူစုလူဝေးဒီပိုက်ပင်တဲ့အခါမှာဖယားကြောင့်မတွန်းဟန်ပဲနဲ့ကျွန်တော်တို့တူးစီမိမိအိမ်မှာတော့မဟုတ်မိမိမိသားစုနဲ့ဖယားကိုကိုယ်ရတဲ့ကာလရောက်လာပြီဖြစ်တယ်ကျွန်တော်တို့ဒီထွက်မြို့ဒီဝိပုယကျမ်းကိုကြည့်တဲ့အခါမှာကျွန်တော်ခန်းကြီး20နဲ့9ခန်းရှိတယ်အဲ့ဒီအခန်းကြီး20နဲ့9ခန်းထဲမှာကျွန်တော်တို့သုံးပိုင်းတဲ့အခါမှာ9ခန်းရှိတယ်အဲ့ဒီ9ခန်းနှစ်ခုကဘာကိုတင်ပေးရလဲဆိုလို့ရှိရင်တော့တူးချင်းဖျားကူကွယ်နီးကိုတင်ပေးတာဖြစ်တယ်ဆိုတော့ကျွန်တော်တို့တူးချင်းဖျားကူကွယ်တဲ့နီလန်ကိုကျွန်တော်တို့ကတိတ်မတုံးခဲ့ဘူးအများနဲ့ဒီနောက်ဆုံးအခန်းဖြစ်တဲ့ကိုခန်းထဲမှာဒီအများနဲ့ဖျားကူကွယ်တဲ့ပုံစံကိုကျွန်တော်တွေ့ရတာဖြစ်တယ်ဒါကြောင့်မလို့နောက်ဆုံးကျွန်တော်တို့အခုဘာခေါ်မလဲဒီအများနဲ့ဖျားရှိခိုးတာကိုပိတ်ပင်ပြီးမှကျွန်တော်တို့မိမိအိမ်မှာမိသားစုနဲ့အတူတော့မဟုတ်မိမိတူတယောက်တည်းဖျားနဲ့ဆက်သွယ်ဖို့ရအတွက်အကောင်းဆုံးအချင်းကိုကျွန်တော်ရရှိသွားတာဖြစ်တယ်ဒါကြောင့်မလို့ဒီချင်းမှာဆိုရင်ကျွန်တော်တို့ဘယ်သူမှဆိုယုံကြည်သူတိုင်းကခံစားကြမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့အများနဲ့ဖျားရှိခိုးတဲ့အချင်းနဲ့အခုလိုကျွန်တော်တို့ဒီလိုမိသားစုနဲ့တူဒါမှမဟုတ်တူတယောက်တည်းနဲ့ဖျားကိုဝိပုကိုးကွယ်တဲ့အခါမှာဘယ်လောက်ထိခံစားကြလဲဆိုတော့ကျွန်တော်တို့လွတ်လပ်ဖျားသခင်ကောင်းမြတ်ခြင်းကိုချီးမွမ်းကိုးကွယ်တဲ့အခါမှာမျက်ရည်ကြီးငယ်နဲ့
တကယ်ကိုခါတိုင်းဖယားနဲ့ထိတွေ့တာဖယားเจ้าမှာတလူမတုံးရတဲ့မိမိနဲ့ဖယားသားရှိတဲ့ခါမှာမိမိထဲကနေစီးထွက်လာတဲ့ကိုယ်ွယ်ချင်းချီးမွမ်းခြင်းဒီအကြောင်းအရာတွေဟာတခါမှမခံစားဘူးတဲ့အရာကိုကျွန်တော်ဖယားနဲ့တက်ရဲ့ကျွန်တော်အဆက်တွေရကြတာဖြစ်တယ်ဒါကြောင့်ဒီလိုချင်းမျိုးဟာလူအမြင်မှာတော့ခက်ခဲတဲ့ကာလတကယ်ကိုကြုံမဲ့ပွေကောင်းတဲ့ကာလဖြစ်နေတော့လေကျွန်တော်ယုံကြည်သူတွေအတွေ့တော့ကျွန်တော်ဒီဘဝနဲ့တာဆုံးသွားမှာမဟုတ်ပဲကျွန်တော်ကထာဝရတက်နဲ့တက်စင်တော်သူတွေအတွေ့တကယ်လေလူတိုင်းကိုဒီချင်းမှာအဝန်ကလေးဝင်ဟဖို့လေတကယ်ကောင်းတဲ့အချင်းကာလဖြစ်တယ်ပြီးတော့ဒီချင်းဟာကျွန်တော်တဦးချင်းဖျားသခင်စီမှာဆုတောင်းပွေရအတွက်အင်မတန်မှအခွင့်ကောင်းရတဲ့အချင်းကာလဖြစ်တယ်ဒါကြောင့်မလို့တဦးချင်းဖျားကိုွယ်တဲ့အခါမှာခါတိုင်းကျွန်တော်မခံစားဘူးတဲ့ဝိညာဉ်ကြီးရတကယ်ကြီးမားသောတုထိချင်းနဲ့နုထမှုကိုလည်းတဦးတယောက်ချင်းပေါ်မှာတကယ်တက်ရောက်တာဖြစ်တဲ့အတွက်ကြောင့်ဒီကာလမှာတကယ်တော့ဘုရားသခင်ကအများနဲ့ကျွန်တော်ဘုရားကိုးကွယ်တဲ့အချိန်ထဲဒီတဦးချင်းဘုရားကိုးကွယ်တဲ့အချိန်မှာဘုရားသခင်ကျွန်တော်နှလုံးသားနဲ့ကျွန်တော်ရဲ့ခံစားချက်ကိုမြင်တဲ့အခါမှာဒီချင်းဟာနှစ်သက်ပွေသောအချိန်ပြီးတော့ကေတင်ရနေရဲ့ကာလဖြစ်တယ်ဆိုတာဟာတကယ်လေဒီနေ့ဒီအချိန်ကာလမှာများစွာဒီအကျုံးဝင်နေတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဘုရားရှင်နာမဘုံကြီးပါစေကျွန်တော်ဒီလောက်ထိဖြစ်ပြနေတာဘသူစိတ်မလဲဘသူလိုချင်မလဲဘသူကမှကျွန်တော်မနစ်သက်တဲ့မလိုချင်တဲ့အဖြစ်ပြတွေကိုကျွန်တော်ခြုံတွေ့နေရတာဖြစ်တယ်မြန်မာနိုင်ငံမှာဆိုဒီထက်ပူဆိုးတဲ့အရာတွေကိုအားလုံးခံစားနေကြတာဖြစ်တယ်ဒါပေမဲ့ဒီအရာအားလုံးဟာကျွန်တော်ဖျားဖက်ကနေလာတဲ့ဆိုတာကိုကျွန်တော်သိနေမယ်ဆိုရင်တော့ကျွန်တော်ဝမ်းမြောက်စွာဖြစ်ဒီချင်းဒီကာလမှာမိမိအသက်တာနဲ့ဖျားနဲ့ဆက်သွယ်ဖို့ရအကောင်းဆုံးအချိန်ဖြစ်တာကိုကျွန်တော်သဘောပေါက်နားလည်ကြမှာဖြစ်တယ်ဒါကြောင့်ဒီကျမ်းစာတစ်ချက်ကပေါ့နော်ဟေရှာအခန်းကြီး55အခန်းငယ်6လောက်မှာဆိုရင်တွေ့နှံသောကာလ၌ထာဝရဘုရားကိုဆရာကြလို့တဲ့ညီတော်မူသောကာလ၌သုတောင်းပရဏာပြုကြလို့ဆိုတော့ကျွန်တော်တို့ကိုပြောထားတယ်လို့ဖယားကိုရှာတဲ့လူဒီချင်းမှာအမတန်မှဒီတရားမှာ9ယောက်ကနော်ဒီကဘာတော်ဝဲမှာပေါ့နော်စီတရားမှာ9ယောက်ကဘာလို့ကြတယ်လဲဆိုတော့ကျမ်းစာအုပ်ဖတ်နေကြတယ်တဲ့ဒီမယုံကြည်သူတွေကျမ်းစာအုပ်ဝေပြီးမှနော်ကျမ်းစာဖတ်နေကြပြီလို့ကြားရတယ်ပြီးတော့ဒီတရားမှာ9ယောက်ကနော်ကျွန်တော်ခရိယန်ဒီကဘာလို့ကြလဲဆိုတော့အင်ထောင်အစည်းအဝေးလုပ်နေကြပြီဖြစ်တယ်လို့တို့ဒီမတန်းထဲမှာတို့ရေးထားတာပေါ့နော်ဒါကြောင့်ကျွန်တော်ဒီချင်းဟာလို့အမြင်မှာတော့တကယ်ဆိုးရတဲ့ကာလဖြစ်နေတော့လေဝိညာဉ်ကြီးရမှာကြည့်လိုက်တဲ့အခါမှာအင်မတန်မှကျွန်တော်ဖျားနဲ့နီးစပ်ပွေရအတွက်ဖျားသခင်ရဲ့အကြံစီတော်ဖြစ်မယ်ဆိုတာကိုအားလုံးယုံကြည်နေကြတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ဒီကဲတင်ချင်းနဲ့ပတ်သက်တဲ့အရာလေးတွေဟာဘာဖြစ်လို့ပွဲတော်နဲ့ဆက်ဆိုင်တယ်လဲဆိုတော့ကဲတင်ချင်းတော့အားလုံးတည်ပြီးအားလုံးနားလည်ပြီးဖြစ်တယ်ဒါပေမဲ့ကျွန်တော်ကဲတင်ချင်းရတဲ့လူတွေလည်းအပြစ်လုပ်နေပြန်တယ်ကဲတင်ချင်းရတဲ့လူတွေလည်းဝိညာဉ်ကြီးကမှချက်ဆင်းတဲ့အချိန်ကာလတွေရှိတယ်အဲ့ဒီခါမှာတချို့ကဘလူခံစားကြတယ်လဲဆိုတော့မိမိကဲတင်ချင်းကိုပြင်လင်းပူပရမဒီအပြစ်များလာတဲ့အချိန်ခါတိုင်းထက်ပူပရမခုနကတော့တမီလေတက်ခံတယ်လို့ပေါ့နော်အရန်တော့တာထွက်တဲ့ချင်းအိုးတီဆုပ်ရမရအောင်စုပ်တီရမရအောင်ကျွန်တော်တို့ရဲ့ဘဝမှာခါတီးတဲ့ချင်းနာကြီးတဲ့ချင်းအလိုလိုနဲ့ဒေါသထွက်တဲ့ချင်းမကျေနပ်တဲ့ချင်းမျိုးမှာဆိုရင်ပူပြီးဒီချင်းမှာအကေရွေ့တာငါတေခဲ့တဲ့ဆိုရင်ကောင်းကင်မှာရောက်ပါမလားထာဝရအသက်မှာရပါမလားဆိုတဲ့ဒီခံစားချက်တွေပြန်ဝင်လာနေတာဖြစ်တယ်ဒါဆိုကျွန်တော်တို့ပိုးပြမရှင်းလင်းတော့အောင်တူလေးနဲ့ကျွန်တော်ပြောချင်တာကအခုကျွန်တော်တို့အပိတာဖြစ်တာကနော်ကိုကြောင့်လားသူ့ကြောင့်လားဆိုတာကိုကျွန်တော်မေခွန်းလေးအဖြစ်စချင်တယ်အပိတာဖြစ်တာကကိုကြောင့်လားသူ့ကြောင့်လားဆိုတာကိုကျွန်တော်ကြည့်လိုက်တဲ့အခါမှာကျမ်းစာကဘယ်လိုဖော်ပြတာလဲဆိုတော့နော်အပိတာဖြစ်တာကနင်းဆိုးလွန်းလို့မိုက်လွန်းလို့အပိတာဖြစ်တာလားတော့မဟုတ်ဘာကြောင့်အပိတာဖြစ်တာလဲကိုကြောင့်လားသူ့ကြောင့်လားဆိုတာကျမ်းစာကအစင်းစင်းလင်းလင်းရေးထားတာဖြစ်တယ်ယောဟန်ပထမစာဆောင်အခန်းကြီး3အငယ်7မှာဘယ်လိုရေးထားတယ်လဲဆိုတော့
မာနတိစီဥစွာမှအစာ၍ဒုစိတ်ကိုပြုသောသူဖြစ်သောကြောင့်အကျဉ်သူသည်ဒုစိတ်ကိုပြု၏ထိုသူသည်မာနနဲ့ဆိုင်၏တဲ့မာနနဲ့ဆိုင်တာကတဲ့မာနလက်စားချင်းထဲမှာကျင်လည်နေတဲ့လူတွေပဲနော်မိမိဖြစ်ကြောင့်မဟုတ်ပဲမာနရဲ့လက်စားမှုကြောင့်မာနရဲ့သွေးဆောင်မှုကြောင့်ကျွန်တော်အပိတာဖြစ်တာလို့ကျမ်းစာပြောပါတယ်အာရနဲ့ဧဝကဖျားစကားနားမထောင်အောင်သူတို့ဟာသူတို့စားနေတာမဟုတ်ဘဲနဲ့မာနအဖြစ်အတီးကိုစားတဲ့အချိန်ကနေစပြီးမှကျွန်တော်စားတော့သူမစားတော့သူအားလုံးတို့ရဲ့သားသမီးအားလုံးကိုကျွန်တော်ဒီအပိတာဖြစ်ရတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အပိတာဖြစ်တာကကိုယ်ကြောင့်မဟုတ်ဘဲနဲ့သူ့ကြောင့်ဖြစ်တယ်ထိုနည်းတူပဲကျွန်တော်ဖြတ်မှတ်တော်သူဖြစ်တာကကိုယ်ကြောင့်လားသူ့ကြောင့်လားလို့ပြန်မဲတဲ့အခါမှာကျမ်းစာတွေလိုပဲပြန်ပြမပြောတော့ကိုကျွန်တော်တွေ့ရလိမ့်မယ်ယောမအခန်းကြီး3အခန်းငယ်14မှာယေရှုခရစ်ရွေးနှုတ်တော်မူသောအဖြစ်အဖို့ကိုမပေးပဲဖျားသခင်ကျေးဇူးတော်ကြောင့်ဖြောက်မရတော့ရောက်ရကြ၏လို့ရေးထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့တော့အပိတာဖြစ်တာကကိုယ်ကြောင့်မဟုတ်ဘဲနဲ့သူ့ကြောင့်ဖြစ်တယ်လို့ကျွန်တော်ပြောထားသလိုအခုလည်းပဲဖြောက်မတော်သူဖြစ်တာကကိုယ်ကြောင့်ဖြောက်မတော်သူမဟုတ်ပဲဖယားသခင်ရဲ့တာအတော်ယေရှုခရစ်ရဲ့သွေးတော်အဖင်တာလေကျွန်တော်ရဲ့အပြစ်တွေကိုစေကြောပြီးမှတို့ခရစ်တော်ရဲ့အသွေးတော်မြတ်ကိုယုံကြည်တော်သူတိုင်းဖြောက်မရတော့ရောက်တဲ့အကြောင်းနှုတ်ကပတ်တော်အဖင်ကျွန်တော်ကိုရှင်းရှင်းလင်းလင်းဖော်ပြထားတာဖြစ်တယ်ဒါကြောင့်အပြစ်သားဖြစ်တာလေကိုယ်ကြောင့်မဟုတ်ပဲသူ့ကြောင့်ဖြစ်တယ်ပြီးတော့ဖြောက်မတော်သူဖြစ်တာလေကိုယ်ကြောင့်မဟုတ်ပဲနဲ့သူ့ကြောင့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကျမ်းစာကိုကြည့်တဲ့အခါမှာပြုတ်တော်သားအကြောင်းကိုကျွန်တော်ကြည့်တဲ့အခါမှာပြုတ်တော်သားနော်သူ့အဖေစီကိုပြန်လာတဲ့အခါမှာအဖေကဘာပြောလဲဆိုငါသားအရင်တုန်းကပြုတ်သွားတယ်အခုပြန်တွေ့တယ်အရင်တော့အသေးသွားတယ်အခုပြန်ပြမအသက်ရှင်နေဆိုမှပြောတာတကယ်တော့ဒီသားကမတည်ပါဘူးသူဝတ်ဒီကြောင့်ပြမနော်နေတဲ့အချိန်မှာသူတရိရတဲ့အချိန်မှာဘာပြောတယ်လေသူတရိရတဲ့အချိန်မှာအဖေစီကိုပြန်သွားဖို့သူကစကားပြောတယ်ဒါပေမဲ့အဲ့ဒီနေရာမှာသူရောက်တဲ့နေရာမှာအစာခေါင်းပါချင်းရှိနေတဲ့အတွက်ကြောင့်ဝတ်စာကိုပြင်သူမစားရပဲနဲ့ဝတ်စာကိုအယံစားချင်တဲ့စိတ်ရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ဆိုတော့သူဟာတင်းနေဘာမှစားနိုင်မှာမဟုတ်ဘူးသူဟာဝတ်စခွန်းနာမှာပက်လက်လာပြီးတော့တင်းနေတာမဟုတ်ဘဲနဲ့အဖေရဲ့စိတ်နှလုံးထဲမှာပဲသူတင်းနေတာဖြစ်တယ်ပြီးတော့သူပြန်လာတော့အဖေနဲ့ပြန်တွေ့တဲ့အခါမှာလေသူဟာအဖေသားရောမအသက်ပြဝင်လာတာမဟုတ်ဘဲနဲ့တကယ်လေအဖေရဲ့စိတ်နှလုံးထဲမှာပဲပြန်စင်တာဖြစ်တယ်ထိုနည်းတူစာရန်ကကျွန်တော်တို့ကိုလင်းလေလက်စားပြီးတော့မှကျွန်တော်တို့ဒီအတေခံရတာကလည်းတကယ်တော့ကျွန်တော်တို့တည်နေတာမဟုတ်ပဲခရစ်တော်ဖယားသခင်ရဲ့စိတ်နှလုံးထဲမှာတည်နေတာဖြစ်တယ်ဒါကြောင့်လို့ကျွန်တော်တို့ရဲ့ပြန်ပြမအသက်စင်ဆက်ဖို့ရအတွေ့ဖယားသခင်ကတော့ကျွန်တော်တို့ခရစ်တော်မှာကျွန်တော်တို့ကိုအပြစ်ကြောင့်ခရစ်တော်နဲ့အတူအတေခံခြင်းနဲ့အတူရှင်ပြန်ထားမြုပ်သောခရစ်တော်နဲ့အတူအသက်ရှင်ခြင်းခွင့်ကိုလည်းဘုရားသခင်ပြန်ပေးထားတာဖြစ်တယ်။ဒါကိုကာလတိနှစ်အငယ်20မှာအားလုံးကျွန်တော်တွေ့ရတာအားလုံးအလွတ်ရပြီးသားဖြစ်တယ်။ဘလူကြီးထားတယ်လေဆိုတော့ငါဒီခရစ်တော်နဲ့အတူလေဝါကားထဲမှာအတေခံပြီးသို့တော်လည်းအသက်ရှင်တဲ့ဤထို့သောဆိုသောငါဒီကိုယ်တိုင်မစင်ခရစ်တော်ဒီငါနဲ့ရှင်တော်မူ၏ဒီနေ့ကျွန်တော်တို့မှာဘယ်သူအသက်ရှင်လဲဆိုတာကိုကျွန်တော်အားလုံးသိပြီးသားဖြစ်တယ်ကျွန်တော်လူဟောင်းကခရစ်တော်နဲ့အတူအသေးခံပြီးပြီးထိုမှတပါငါတို့လူဟောင်းဒီခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာအသေးသက်ချင်းခံပြီးကြောင်းကိုငါတို့ဒီတိကျ၏တဲ့ကျွန်တော်ယောမအခန်းကြီး6ငယ်6မှာရေးထားတာကိုကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့လူဟောင်းကခရစ်တော်နဲ့အတူလက်ဝါးကားတိုင်းပေါ်မှာအသေးခံပြီးကြောင်းကိုအားလုံးသိပြီးပြီဖြစ်တယ်ခရစ်တော်ကိုယ်တိုင်လည်းဘာပြောထားတယ်လဲဆိုတော့ငါဒီမိကြီးမှခွာ၍မြုပ်ထားခြင်းကိုခံရတော့အခါလောကီတာအပေါင်းတို့ကိုငါထံသို့ဆွေးမေဆိုပြီးတော့ပြောထားတာဖြစ်တယ်ဘာကိုဆွေးသွားတယ်လဲဆိုတော့ကျွန်တော်ဒီလောကီတာအားလုံးရဲ့အပြစ်ကိုသူကိုယ်တိုင်ဆွေးယူပြီးမှကားတိုင်းပေါ်မှာသူနဲ့အတူအတေတချင်းခံရတာဖြစ်တယ်ဒါကြောင့်ကျွန်တော်တေတာလေကိုဟာကိုတေတာမဟုတ်ဘူးခရစ်တော်နဲ့အတူဖျားသခင်ကျွန်တော်ရဲ့လူဟောင်းကိုကားတိုင်းပေါ်မှာအတေတချင်းခံပြီးပြီဖြစ်တယ်ပြီးတော့နော်ရှင်ပြန်ထားမြုပ်တဲ့ခရစ်တော်ကဘယ်နေရာမှာအသက်ရှင်တာလဲဆိုတော့ဖယားကိုယ်တိုင်ကျွန်တော်တို့ကိုပြောထားတာကနော်ဘာပြောတယ်လဲဆိုတော့ကျွန်တော်တို့ခရစ်တော်နဲ့ပြန်လဲပြီးမှ
အတစ်တော်အသက်တာနဲ့ကျင်လေရကြတည်းလို့ကျွန်တော်တို့ဒီယောမအခန်းကြီး6အခန်းငယ်4မှာကျွန်တော်တွေ့ရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ခရစ်တော်ရှင်ပြန်ထမြောက်တဲ့ခရစ်တော်နဲ့အတူကျွန်တော်တို့ပြန်လဲပြီးမှအတစ်တော်အသက်တာမှာဝိညာဉ်အသက်တာမှာကျွန်တော်တို့ကအသက်ရှင်ခွင့်ကိုဘုရားသခင်ပြင်ဆင်ပေးတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့အသက်ကျွန်တော်တေတာလေခရစ်တော်နဲ့အတေခံရတယ်လို့ကျွန်တော်အသက်ပြန်စင်တာလေခရစ်တော်နဲ့ပဲပြန်ပြီးအသက်စင်နေတာဖြစ်တဲ့အတွက်ကြောင့်ယခုအချိန်မှာကျွန်တော်တို့ရဲ့အသက်ကိုခရစ်တော်ကိုယ်တိုင်ကကျွန်တော်တို့အထက်ကနေစင်ပေးနေတာဖြစ်တယ်ဒါကိုကျွန်တော်ကျမ်းစာအပြင်သိရတာဖြစ်တယ်တိုးတိုးလည်းပဲကျမ်းစာကဘယ်လိုပြောထားပြန်လဲဆိုတော့လူပေါင်းတို့ဒီကဲတင်ချင်းတို့ရွေစုပမမယတ်ထားပေးနေတမာတရားကိုတိစေခြင်းကဘုရားသခင်အလိုတော်ရှိလို့ပြောထားပါတယ်တမာတရားကဘာပြောထားတယ်လဲဆိုတော့ကဲတင်ချင်းကျွန်တော်ဘလောက်ပဲတိနေကျွန်တော်ဇာတိအဖြစ်မွေးတော်သူဒီဇာတိလူဖြစ်တယ်ဝိညာဉ်အဖြစ်မွေးတော်သူဒီဝိညာဉ်လူဖြစ်တယ်လို့ကျွန်တော်နှုတ်ကပတ်တော်ထဲမှာမြင်တော်မူသည့်အတိုင်းဒီနေ့ကျွန်တော်တို့ကဇာတိလူအဖြစ်အချင်းမပြောင်းလဲနိုင်ဘူးဝိညာဉ်လူအဖြစ်ပြောင်းလဲနိုင်တာဖြစ်တဲ့အတွက်ကြောင့်ကျမ်းစာကဒုတိယမွေးခြင်းကိုမခံတော်သူမိဒီကကောင်းကင်နိုင်ငံတော်ကိုမမြင်ရလို့ယောဟန်အခန်းကြီး3အငယ်3မှာရေးထားတာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့တော့ဇာတိလူကကဲတင်ချင်းဘလို့ပဲတိတိကျွန်တော်ဇာတိတဘောနဲ့ပဲပြန်ပြမအသက်ရှင်နေတာဖြစ်တယ်ပြီးတော့ဝိညာဉ်လူကြတော့အခုလူကျွန်တော်ဝိညာဉ်ပြည့်တဲ့ခြင်းဝိညာဉ်နှစ်ခြင်းဝိညာဉ်စုကျေးဇူးတွေကျွန်တော်ရပ်ပြည့်တဲ့နောက်ပိုင်းမှာမိမိတို့ရဲ့အသက်တာဟာကျွန်တော်ဘယ်လိုပြောင်းလဲသွားတယ်လဲဆိုတာလေးကိုနည်းနည်းလေးတက်ခံချင်တာဖြစ်တယ်ဥမာကျွန်တော်မိခင်တယောက်ကျွန်တော်အမျိုးသမီးတွေကမိမိရဲ့ဒီအင်ထောင်ပြုတ်မှာကိုယ်စီလာပြီဆိုရင်ကျွန်တော်တို့အင်မတန်မှဒီတူညီတဲ့တက်ခံချက်တွေကိုကျွန်တော်အဲ့ဒီမှာတွေ့ရတာရှိတယ်အချက်၃ချက်ရှိပါတယ်အဲ့ဒီအချက်၃ချက်ကပါလဲဆိုတော့ကျွန်တော်အမျိုးသမီးတွေကိုယ်စီလာပြီဆိုရင်ကျွန်တော်ဖိနေကြလာစင်ဖိနေကြဒီဓမ္မရာကိုရပ်သွားတာဖြစ်တယ်ထိုနည်းတူပဲကျွန်တော်ဒီကျင့်နေကြအကျင့်ဒီဝိညာဉ်အဖြစ်မွေးဖွားလာတဲ့အခါမှာဖြစ်နေကြအကျင့်ဒီကျွန်တော်ရဲ့နှစ်သက်တဲ့အကျင့်တွေကိုကျွန်တော်ရပ်ဆိုင်သွားတာဖြစ်တယ်ပြီးတော့ဘာဖြစ်ပြန်လဲဆိုတော့ဒုတိယချက်ကသူစားနေကြအရာတွေကိုမုန်းတီးတယ်သူအရင်နှစ်သက်ဖို့တဲ့အစားအစာတွေကိုသူမုန်းတီးတယ်ဇွန်ရှာတယ်ထိုနည်းတူကျွန်တော်လူတိုင်းမှာမတူညီတဲ့အကျင့်လဲတွေရှိတာပေါ့နော်အဲ့ဒီမတူညီတဲ့အကျင့်လဲတွေကဝိညာဉ်တော်အားဖြင့်မွေးဖွားလာတဲ့နောက်ပိုင်းမှာတန်ဆင်းသောဝိညာဉ်တော်ရဲ့ဒီဘောက်ကွန်လေဒီနှစ်ချင်းကိုခံရတဲ့ခါမှာဝိညာဉ်တော်ရဲ့ဒီဗတ္တိဇံကိုခံပြည့်တဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့အတ္တမှာအရင်နဲ့မတူတော့ပဲကျွန်တော်တို့ရဲ့အရက်တောက်ခဲတဲ့လူတွေဖောဆူခဲတဲ့လူတွေတော့မဟုတ်တခြားအကျင့်စာတွေထပ်မကောင်းတဲ့အရာတွေအားလုံးဟာဇွန်ရှာသွားတာဖြစ်တယ်မိမိကိုမိမိမုန်းတီးသွားတာဖြစ်တယ်ဒါဟာကျွန်တော်ဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်တွေဖြစ်တယ်ပြီးတော့မစားဘူးတဲ့အစားအစာကိုတတ်မဲ့နေတာဖြစ်တယ်မြို့သမီးတွေတီးပါတယ်မြို့သမီးတော်မြတ်တို့အရင်လုံးဝမကြိုက်ခဲ့တဲ့အရာတွေကိုတို့ကနှစ်သက်တော်တာဖြစ်တယ်ကျွန်တော်တို့ဟာဝိညာဉ်တော်အပြင်ပြန်လည်မွေးဖွားခြင်းခံရတဲ့အခါမှာကျမ်းစာအုပ်ကိုမလှန်ဘူးတဲ့ကျမ်းစာအုပ်ကိုလှန်နေပြီဖြစ်တယ်ကျွန်တော်စုမတောင်းဘူးတဲ့လူကတော့မှဒီကဲတင်ချင်းကိုရပြီးမှတန်စင်တော်ဝိညာဉ်တော်ကနော်ပြန်လည်တူထိချင်းခံရတဲ့အချင်းကနေစပြီးမှကျွန်တော်တို့ရဲ့တက်တာမှာပြောင်းလဲမှုကြီးဖြစ်လာတယ်ကျွန်တော်တို့နှုတ်ကပတ်တော်ကိုဖတ်လာကြတယ်ပြီးတော့တယောက်နဲ့တယောက်တက်ခံကြတယ်ပြီးတော့ဆူတောင်းကြတယ်ဖျားသခင်နဲ့မေတ္တာဟာရဖွင့်ကြတယ်ဖျားသခင်ကိုအချင်းယူစက်ကအနံ့ကြတယ်ဒီလိုမလောက်ဘူးတဲ့အလုပ်ဒီတခါမှမကျင့်ဘူးတဲ့အကျင့်တွေကိုကျွန်တော်တန်ဆင်းတော်ဝိညာဉ်တော်အပြင်ပြန်ပြီးတော့အသက်ရှင်လာတဲ့အခါမှာကျွန်တော်တို့ဟာဇာတိလူမဟုတ်တော့ဘဲနဲ့အဖေသားတော့မဟုတ်တော့ဘဲနဲ့နော်အဖေသားကလူဇာတိမှာပဲခံပြီးတော့မှယခုကျွန်တော်ဘယ်တော့မှမပြည့်စည်နိုင်တဲ့ဘယ်တော့မှကျွန်တော်တို့ရဲ့မတည်နိုင်တော့တဲ့ထာဝရဖခင်တည်ဟူသောဖယားသခင်ရဲ့သားတွေဖြစ်လာတာဖြစ်တယ်အဲ့တော့ဖယားသားဖြစ်ပြီးတဲ့အခါမှာ
ဘာနဲ့တက်စင်တာလဲဆိုတော့တဆင်းတော်ဝိညာဉ်တော်ရဲ့တကူတော်အဖြစ်အသက်စင်တာဖြစ်တယ်ဒါဆိုကျွန်တော်နေစဉ်အသက်တာမှာဘယ်လိုပဲဖြစ်ဖြစ်အသက်စင်တော်သူကကိုမဟုတ်တော့ဘူးသူဟုတ်သူပဲဖြစ်တယ်အဲ့ဒါကပါလေတဆင်တော်ဝိညာဉ်တော်ဖြစ်တယ်ပြီးတော့တစ်ချိန်တုန်းကဇာတိအသက်တာအဖြစ်နှစ်သက်တဲ့အသက်တာတွေကိုအားလုံးကျွန်တော်မုန်တီဇွန်ဆရာပြမအတက်တော်အသက်တာနဲ့ဖျားသခင်နဲ့မိတ္တဟာယဖွင့်ခြင်းပုံမှာအင်မတန်မှကျွန်တော်ဒီဆာငတ်တုံးတနေကြတာဖြစ်တယ်ဒါကြောင့်ဒီအဖြစ်ပြက်ဒီဟာကိုယ်တိုင်ခံစားနေကြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာဖြစ်လို့ဒီနေ့ဒီကေရင်ချင်းနဲ့ပတ်သက်တဲ့တရားကိုပြန်ပြမအနည်းငယ်ပြန်ပြနှူးဆော်ရတာလေဆိုတော့ဒီနေ့ပွဲတော်စားခြင်းဆိုတာကဒီကျွန်တော်တို့ခရစ်တော်ရဲ့အသွေးပြီးတော့ခရစ်တော်ရဲ့အသာစားခြင်းဆိုတာကမိမိကိုမိမိအပိတာဖြစ်တို့ငရဲတော်တာမဟုတ်ပဲစာရမဏတ်ကြောင့်ကျွန်တော်တို့ဒီငရဲတော်နေရတာဖြစ်တယ်ဆိုတာကိုစင်စင်လင်းလင်းသဘောပေါက်ဖို့ပြီးတော့ကျွန်တော်တို့ဖြတ်မတော်သူဖြစ်တာလေကိုကျင့်တရားကြောင့်ကိုရဲ့ကိုယ်သူကောင်းမှုကြောင့်မဟုတ်ပဲခရစ်တော်ဖျားရဲ့အသွေးတော်မြတ်ကြောင့်ကျွန်တော်တို့ဟာပြန်လဲပြီးမှဖြတ်မတော်သူဖြစ်ခွင့်ကိုရတာဖြစ်တယ်ထို့မြတ်မကဖျားသားဖြစ်ရတဲ့ခွင့်ကိုကျွန်တော်ရရှိသွားပြီဖြစ်တယ်စာရန်သားနဲ့ငရဲတော်မဲ့သားသမီးကနေနော်အပိသားကနေပြီးတော့မှဖြတ်မတော်သူဖျားသားဝိညာဉ်လိုအဖြစ်ဖျားတကယ်ပြန်လဲပြင်ဆင်ပေးပြီးပြီဖြစ်တယ်အဲ့ဒီအရာတွေဟာကျွန်တော်တို့ရဲ့လောက်ရည်မဟုတ်ဘူးဖျားကိုယ်တိုင်လောက်ပေးနေတဲ့အရာဖြစ်တယ်ကိုယ်တိုင်လောက်ရဆောင်ရတဲ့အရာတွေဖြစ်တယ်ဆိုရင်လူဆိုတာမကြာခဏမှားလိုက်မကြာခဏပြန်ပြီးမှနောင်တရလိုက်ပြန်ပြီးတော့ပြစ်မှားလိုက်နောင်တရလိုက်နဲ့ငရဲတွားလိုက်ကောင်းကင်တွားလိုက်ငရဲတွားလိုက်ကောင်းကင်တွားလိုက်နဲ့အဲ့ဒါလိုကျွန်တော်အသက်တာမှာတန်စင်တော်ဝိညာဉ်တော်တာမရှိခဲ့ဘူးပြီးတော့ခရစ်တော်ဖခင်ရဲ့အသွေးတော်တာဒီကျွန်တော်မတွန်းခဲ့ဘူးဆိုရင်တော့ကျွန်တော်ဒီအပစ်ကြောင့်တကယ်လေငရဲတွားရမှာဖြစ်တယ်အခုတော့ငရဲနဲ့မဆိုင်တော့အသက်တာနော်စာရနဲ့မဆိုင်တော့အသက်တာပြီးတော့အပစ်နဲ့ဒုစရနဲ့ဒီမဆိုင်တော့တဲ့အသက်တာဒီမှာဖယားသခင်ကကျွန်တော်တို့အသက်ကိုဟောထားပြီးပြီဖြစ်တယ်တင်တို့ဒီကောလိုတဲခန်းကြီး3ငယ်3မှာတင်တို့ဒီတေတော်သူဖြစ်၍တင်တို့ရဲ့အသက်ဒီဖယားသခင်နဲ့ကောင်းကင်နဲ့ဟောထားလက်ရှိတဲ့ကျွန်တော်တို့ဘယ်အရာကမှလူယူမရတဲ့ကောင်းကင်နိုင်ငံတော်မှာကျွန်တော်တို့ရဲ့အသက်ကိုခရစ်တော်နဲ့တူဟောထားပြီးပြီဖြစ်တယ်ဒါကြောင့်မလို့ကျမ်းစာပြောတယ်ဒီယောဟန်ခန်းကြီး30အငယ်20လောက်ကနေစမယ်ဆိုရင်သူရဲ့သူတို့ဒီတဲ့ထာဝရအသက်ကိုပေးတည်ဖြစ်၍သူတို့ကငါဤလက်ထဲမှာအဘေသူမြတ်မနှုတ်မယူရတဲ့နော်အငယ်30မှာဆိုလို့ရှိရင်ငါခမည်းတော်ဒီခတ်တင်းတော်အရာတို့ထက်ကြီးမြတ်တော်မူသည်ဖြစ်၍သူတို့ကငါခမည်းတော်ရဲ့လက်ထဲမှာအဘေသူမြတ်မလို့မယူနိုင်ဆိုပြီးမှထပ်ပြီးမှပြောပြန်တယ်ကောင်းကင်နိုင်ငံမှာခရစ်တော်နဲ့တူဝတ်ထားတယ်ပြီးတော့ခရစ်တော်လက်ထဲမှာရှိတယ်ပြီးတော့ဖယားသခင်လက်ထပ်ပြီးမှဖယားသခင်လက်ထဲမှာပဲရှိနေတဲ့အခါမှာကျွန်တော်တို့ဟာအင်မတန်မှဆက်ချက်မှုကိုပေးထားတာဖြစ်တယ်ဒါကြောင့်ဒီအကြောင်းအရာတွေကိုမမေ့ကြနဲ့လုံးဝမမေ့နဲ့ဒါဖယားနဲ့ဆိုင်တော့ဖယားလောက်ရည်ဖြစ်တယ်လူသားတွေရဲ့လောက်ရဖြစ်တယ်ဆိုရင်ဆက်ချက်မှုမရှိဘူးပေါ့နော်အခုကတကယ်ကိုဆက်ချက်စရာကောင်းတဲ့ဖယားသခင်ရဲ့လောက်ရည်တာဖြစ်တယ်ဖယားအာမခံချက်နဲ့ကျွန်တော်တို့ကိုပေးထားတာဖြစ်တဲ့အတွက်ကြောင့်ယုံကြည်တော်သူတိုင်းအသွေးတော်ကိုအမိပြုတဲ့လူအသားတော်ကိုအမိပြုတော်သူဟာထာဝရအသက်ကိုရ၏လို့ပြောပါတယ်ဒါကြောင့်မလို့ပွဲတော်မင်္ဂလာခံယူခြင်းဆိုတာကဘာဖြစ်လို့လဲဆိုတော့ဒီလောက်ရည်ဒီဟာယုံကြည်သူတွေရဲ့လောက်ရည်နော်ဒီနှုတ်ဆရာရဲ့လောက်ရည်မဟုတ်ဘဲနဲ့ကျွန်တော်တို့ဖယားသခင်ကိုယ်တိုင်ကလုတ်ပေးနေတဲ့အရာတွေဖြစ်တဲ့အတွက်ကြောင့်စိတ်ချပါအဲ့ဒါကိုနည်းနည်းစိတ်ထဲမှာနေစိတ်ပြတ်တယ်အားငယ်တယ်ဒီယုံကြည်ခြင်းကြက်စင်းတယ်ဆိုလို့ရှိရင်ပွဲတော်မင်္ဂလာကိုပြန်ခံယူပါပွဲတော်မင်္ဂလာခံယူတဲ့အခါမှာတကယ်လေမိမိအပြစ်ကိုအသွေးတော်နဲ့ဆေးကြောပြီးဖြစ်တဲ့ကြောင့်ပြီးတော့မိမိအတ္တကိုတန်ဆင်းသောဝိညာဉ်တော်ဥဆောင်တဲ့လမ်းပြတဲ့ဝိညာဉ်တော်ဖျားအမေရန်တွင်တင်တဲ့အတ္တမှာအသက်စင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပွဲတော်မင်္ဂလာခံယူတဲ့အခါမှာအသွေးတော်နဲ့အသားတော်တည်ဟူသောဒီပွဲတော်မင်္ဂလာကိုပြန်လည်ခံယူတဲ့အခါမှာကျွန်တော်ပြန်ပြီးမှခွန်အားတစ်တွေပြန်လည်ရရှိတာဖြစ်တယ်မမေ့နဲ့ကိုကြောင့်ပိတာဖြစ်တာမဟုတ်ဘူးကိုကြောင့်ငရဲတော်တာမဟုတ်ဘူး
စာရရဲ့လက်စားမှုကြောင့်ကျွန်တော်တို့ရေးတွဲရတာဖြစ်တယ်စာရရဲ့ဒီကျွန်တော်တို့တွေးဆောင်မှုကြောင့်ဒီရေးတွဲရတာဖြစ်တယ်ဆိုတာကိုကျွန်တော်တို့သဘောပေါက်ပြီးမှဖြတ်မတော်သူဖြစ်တာဖျားသားဖြစ်တာကိုကြောင့်မပဲခရစ်တော်ကြောင့်တခင်ယေရှုရဲ့အသွေးတော်ကြောင့်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အုံမေဖို့ပြီးတော့ယခုအသက်ရှင်နေတာကကိုယ်တိုင်မဟုတ်ဘဲနဲ့တသင်တော်ဝိညာဉ်တော်ဥဆောင်ခြင်းဝိညာဉ်တော်ဖျားနဲ့အတူအသက်ရှင်ခြင်းမိမိအတွေ့အခေါ်မိမိအကြံစီရီတာကျွန်တော်ကြည့်နေမယ်ဆိုရင်တခိုးမှကောင်းတာမရှိပါဘူးတောက်တော့လေယခုဝိညာဉ်တော်အဖြစ်ကျွန်တော်ကိုဥဆောင်လမ်းပြတဲ့အခါမှာသူမြတ်အဖြစ်ကိုမမြင်တော့ဘဲနဲ့ကိုယ့်အဖြစ်ကိုပဲမြင်ပြီးမှဒီဖျားသခင်ရဲ့အပိလွတ်ချင်းတရားကိုကျွန်တော်တို့နားလေသဘောပေါက်ပြီးမှအပိဝန်ချတောင်းပန်ခြင်းဘုရားသခင်ဝိညာဉ်တော်နဲ့မေတ္တာဟာရဖွင့်ခြင်းနှုတ်ကပတ်တော်ပေါ်မှာယက်တည်ခြင်းအပြင်ကျွန်တော်တို့ပွဲတော်မင်္ဂလာကိုပြန်လည်ခံယူတဲ့အခါမှာဒီသခင်ဘုရားကပြောတာပေါ့နော်ဤမုန်ဒီတင်တော့ဘိုးအလူငါချိုးဖဲ့တော်ငါဤကိုဖြစ်၏လို့ပြောတယ်ပြီးတော့ဤခွက်ဒီငါရဲ့အသွေး၌တည်တော်ပရိညင်တရားတည်ဖြစ်တယ်လို့ပြောထားတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မလို့ကျွန်တော်ဘုရားသခင်ကဒီအလုပ်လုပ်တဲ့အခါမှာဒီဘုံဆိုတာရှိပါတယ်ကျမ်းစာကျွန်တော်ကျမ်းစာထဲမှာကြည့်လိုက်တဲ့အခါမှာဒီတကယ်ကိုဘုရားသခင်ရဲ့ framework လို့ခေါ်တာပေါ့နော် framework ဆိုတဲ့ဘုံထဲကနေအလုပ်လုပ်တာဖြစ်တယ်ပထမဦးဆုံးဒီကျွန်တော်ဘုရားသခင်ရဲ့ဘုံကိုကြည့်လိုက်တဲ့အခါမှာပထမဦးဆုံးအာရမ်ကိုဘုရားသခင်ကဒီပရိညင်တရားဖွင့်တဲ့အခါမှာအာရမ်နာမထောင်တဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီဘုံအဲ့ဒီဘုရားသခင်ရဲ့ပရိညင်တရားကပျက်စီးသွားပြီးဒုတိယကဒီဘုရားလူဖြစ်ပွေရအတွက်ဘုရားလူတွေရွေးကောက်ပွေရအတွက်အာဗြဟံကိုရွေးပြမအာဗြဟံရဲ့ပရိညင်အာဗြဟံနဲ့ပရိညင်တရားပြုတဲ့အခါမှာအာဗြဟံကနားထောင်တဲ့အတွက်ကြောင့်ကျွန်တော်တို့ဘုရားလူဣသရေလလူမျိုးတွေပေါ်လာတာဖြစ်တယ်တတိယမှာကျွန်တော်တို့အပိသားတွေကိုကယ်တင်ဖို့အပိသားမဟုတ်တော့ဘဲနဲ့ဖြတ်မတော်သူဖြစ်ဖို့စာရန်သားမဟုတ်ဘဲနဲ့လောကသားမဟုတ်ဘဲနဲ့ဘုရားသားတွေဖြစ်ဖို့ရအတွက်သခင်ယေရှုနဲ့ဒီခမည်းတော်ဘုရားဒီဟိဘေခန်းကြီး30ငါးကနေစစ်စစ်ကိုကြည့်တဲ့အခါမှာကျွန်တော်တွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်ပြင်ရင်တရားပြန်ဖွင့်တဲ့အခါမှာတကယ်လေကျွန်တော်နောက်ထပ်အပိကြောင့်ဘာတခုမှဒီအပိဖျာရစ်ကောင်ကိုဘယ်တော့မှကျွန်တော်ပူဇော်ဆရာမလို့တော့ဘူးပြီးတော့ကျွန်တော်တို့ရဲ့အပစ္စည်းတမျှဒုစိတ်ရှိတမျှကိုလည်းလုံးဝမအောင်မဲ့ပဲနေတော်မူမယ်ဆိုပြီးမှဘုရားသခင်ကကျွန်တော်ကိုပြောထားတာဖြစ်တယ်ဒါကြောင့်ဒီအဖြစ်ပြက်ကိုဘယ်တော့မှမမေ့ဖို့ရအတွက်ကျွန်တော်ကိုကြောင့်ပိတာဖြစ်တာမဟုတ်ဘူးသူ့ကြောင့်ပဲဖြတ်မတော်သူဖြစ်တာလေကိုကြောင့်မဟုတ်ဘူးသူ့ကြောင့်ပဲပြီးတော့အခုအသက်ရှင်နေတာလေကိုမဟုတ်တော့ဘဲနဲ့ဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုအမေရာကျွန်တော်တို့နေ့စဉ်တက်တာကိုဥဆောင်လမ်းပြန်ပြမတကူပေးပြမကျွန်တော်တို့ကိုဝိညာဉ်တော်မဆချင်းတကူပေးခြင်းအဖြစ်ကျွန်တော်နေ့စဉ်တက်တာပါလေဝိညာဉ်ကြီးရမကြဆင်းတော့ဘဲနဲ့အမေရာဘုရားသားဖြစ်တဲ့ကြောင့်ဘုရားပုံတော်ထင်ရှားဖို့အသက်ရှင်ကြောင်းကိုပွဲတော်စားခြင်းအပြင်ပြန်နေပြမအောင်မေတ္တရိယပူရန်ဖြစ်ပါတယ်ဆိုတာကိုဒီနေ့အနည်းငယ်ဝေငှတက်တဲ့ခန္ဓာဖြစ်ပါတယ်အယုတ်စီတန်းပေါ်မှာဘုရားထူကောင်းကြည့်ပေးပါစေဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒီပွဲတော်မင်္ဂလာဆက်လက်ပြမကျင်းပရမှာလားကြားမှာအစီအစဉ်ဒီရှိသေးလားဟုတ်ကဲ့ဒါဆိုရင်ပွဲတော်ကျွန်တော်ဆက်ပြမခံယူကြရအောင်ဒါဆိုရင်ကျွန်တော်မိမိလက်ထဲမှာမုံနဲ့ကျွန်တော်ဒီစပီခွက်လေးရှိကြပလားအားလုံးရှိကြပလားဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ဆက်လက်ပြမဆူတောင်းပြမကျွန်တော်အစာပြုရအောင်နော်အဖဖျားဒီနေ့ကိုရောကတာသမရုကိုမင်းတော်မူခဲ့တဲ့အတိုင်းကိုရောကိုအုတ်မေတ္တရိယဘူးမိမိအတ္တမှာဝိညာဉ်ကြီးရချက်စင်တော်အချိန်မိမိကိုမိမိတန်တရားဖြစ်တဲ့အချိန်မျိုးမှာဘိုးပွဲတော်မင်္ဂလာခံယူခြင်းအဖြစ်ပြန်ပြမကိုရောဤဂတိတော်ကိုအမှန်တကယ်နှလုံးသားထဲမှာခံယူ၍
但新到永远多马上前阿平，秘密得他嘛接新到都嘛好呗。大约的那边的呢，永远一样，那边的苦比的苦，的身比的身，偏单难道大的秘密偏谁不一样？对，的那不要明来看有家的大的秘。的无锡波嘛，永远都偏生了都体别人木巴没讲，阿弟多哦那边天嘛不上别人木巴没讲，艺术偏也没多那么的，有的说偏属当这个吧的怕没说到偏的看，阿门。好嘅，那所以的看偏明到目的在，阿龙阿先天偏的所以。ตะคินจีสุพยามิ่งดอมูดีอะไรอีมงดีตินดออบุอลุงางาชูเพดองาอีกูพี่อีงากูเอาเมบุยาอยู่เวซาจโลหูมิ่งดอมูดีอะไรอดูตะกว่าป่วยดอมงกูเจซุโรชิมวยเนตงสองจาบาสูဟုတ်ကဲ့ကျွန်တော်တို့ညစာကိုစားပြီးတဲ့ခါမှာခွက်ကိုလည်းယူ၍ကျေးဇူးတော်ချီးမွမ်းတကယ်တော့ကျွန်တော်စောစောတော့ချီးမွမ်းပြီးပြီဆိုတော့ကျွန်တော်မိမိလက်ထဲမှာခွက်တွေရောက်ရှိပြီးပြီဆိုရင်တော့တခင်ဖျားကကျွန်တော်ကိုမင်းတော်မူခဲ့ပါတယ်ဤခွက်ဒီငါ၏အသွေး၌တည်သောပရိညင်တရားတစ်ဖြစ်၏ဤခွက်ကိုတုတ်သောအခါခါငါကိုအောက်မေ့ဘူးရန်ယူ၍တုတ်ကြလောဟုမင်းတော်မူသည့်အတိုင်းအတူတကွကျေးဇူးတော်ချီးမွမ်းရင်းနဲ့တုံးဆောင်ကြပါစို့အားလုံးကျွန်တော်တို့အားလုံးပြီးသွားပြီဆိုရင်တော့ကျွန်တော်ဟာလေလုယချီးမွမ်းပြီးတော့အဆုံးသတ်မှာကောင်းချီးမင်္ဂလာပေးခြင်းအပြင်အဆုံးသတ်ရအောင်နော်တရုတ်ဒီ President ဝစီဦးဆောင်နေတဲ့ဆရာကနေပြီးတော့မှကျွန်တော်တို့ဒီဟာလေလုယချီးမွမ်းပေးပြီးတော့မှဟာလေလုယဆိုတဲ့အဆုံးသတ်ချီးမွမ်းတဲ့ခြင်းကိုတည်ဆိုပြီးမှ